ော့တော့ live ထွက်နေတာပါ။အာဒီဒီလိုမြန်မာကိုနိုင်နေခြင်းနဲ့အဲ့ဒီစိတ်နဲ့အာအလုံးတူတူရှိကြမယ်။ဖြော်လက်ဖြော်ပြီးအဲ့လိုမျိုး얘고아짜이네나고방생도네방생도아짜이네အရန်ကိုပြိတ္တတွေပေါ့နော်ဘလုံးမွဲကိုအရန်အားပေးရဆိုတာကိုဒါတက်တည်ပါပဲမိုးအရန်ရွာနေပါတယ်အရန်ရွာနေကြတဲ့မှာမှသူတို့မြန်မာသတ္တချက်အော်နေကမြားရဲ့ခါကြောင့်အရန်ပျော်မိပါတယ်အခုဘလုံးမွဲလဲဆက်မှာဖြစ်တဲ့အတွက်အားလုံးလဲစိတ်လှုပ်ရှားနေမှာဖြစ်ပါတယ်ဒီနေ့ကပို့ပြီးတော့အရန်ပျော်စရာကောင်းတယ်နီနီတို့အဖွဲ့တွေအားလုံးပေါ့နော်အကအဖွဲ့တွေရောအားလုံးလဲပျော်ကြတယ်ဟိုဘာကောင်းလဲအရန်လည်းစိတ်လှုပ်ရှားပြီးတော့ဟိုအရန်စိတ်လှုပ်ရှားတဲ့ကြားထဲကနေဆိုလဲဆိုပြီးရအောင်အားလုံးကလည်းတကယ်ကိုတတကြွကြွနဲ့ဖြော်ပြနေတဲ့အခါကျတော့အရန်ပျော်ကြကောင်းပါတယ်ဟုတ်ဒီနေ့လာတော့ဒီမြန်မာနဲ့ထိုင်းသင်းပေါ့နော်ထိုင်းသင်းစီးဖိုင်နယ်ပေါ့စီးဂိမ်းကျွန်တော်စီးဂိမ်းစီးဖိုင်နယ်ကန်တဲ့ပွဲကိုကျွန်တော်ဒီကတကယ်ချင်းနေနဲ့အတူလာပြီးအားပေးတာပါဗျာဟုတ်ကဲ့ကြာကြိုက်တာတော့ဘောလုံးမွဲပေါ့နော်ဘောလုံးမွဲတော့ကြည်ရတာကြိုက်တယ်ကိုရောမကန်တတ်ပါဘူးဟိုနည်းနည်းဒီအာကစားထဲမှာဝါသနာပါဆိုရေကူးအာကစားကဝါသနာပါပါတယ်ကျွန်တော်ညီကိုဝါသနာတွေအာကစားသမားတွေအားလုံးကိုကျွန်တော်ကဘာဖြစ်ကိုနိုင်ငံအတွက်ဆိုတဲ့စိတ်နဲ့ကိုအကောင်းဆုံးပြင်ပြခဲ့ပါဘာဖြစ်တန်တိုင်းကျွန်တော်စိတ်ထဲမှာတော့တို့ကကျွန်တော်တို့ကအားလုံးအတွက်ချန်ပီယံနေပါပဲတော့ဒီပွဲကတော့90%အကောင်းဆုံးအသက်ရှင်ဆုံးရှင်ပြန်ခဲ့ရဆိုရင်ပဲကျွန်တော်ဂုဏ်ယူပါပြီလို့မြန်မာနိုင်ငံသားတယောက်အနေနဲ့ဟုတ်ကဲ့